တမရော်နဲ့အေရိုဂျာတိုက်ပွဲတွေကြောင့်တေဆုံးသူဦးရေက150ကျော်ရှိတယ်လို့ပြည်နယ်ဝန်ကြီးချုပ်ကပြောဆိုခဲ့ပေမဲ့အမှန်တကယ်တေဆုံးသူဦးရေကတော့350နီးပါးရှိတယ်လို့ရခိုင်တိုင်းဒေသမြို့နယ်များအစီအရုံး RC ကဆိုပါတယ်ထောက်ဝေအောင်သတင်းပေးပို့ထားပါတယ်ရှင်တမရော်နဲ့အေရိုဂျာတိုက်ပွဲတွေကြောင့်ရဲသား ဒါပေမဲ့လည်းမြေပြင်ဆင်းတွေကောက်ယူပြီးဒီပြူထားတဲ့ဆင်းအရာတော့340ခုနှစ်ဦးရှိတယ်လို့ရခိုင်တိုင်းဒေသမြို့နယ်များ CEO IC ကဆိုပါတယ်အဲ့ဒီထဲမှာတိုက်ပွဲကြောင့်တည်ဆုံးသူဖမ်းဆီးခံရလို့တည်ဆုံးသူမြေမြုံမှန်းကြောင့်တည်ဆုံးသူတွေပါဝင်ပြီးကလေးတငယ်20ရာခိုင်နှုန်းလည်းပါဝင်တယ်လို့ဆိုပါတယ်ဟိုဆိုတာကျွန်တော်တို့ကဒေဗီလူရီယာတွေစီးရင်ပေါ့နော်အဲ့ဒီကကြတော့တောင်းရတယ်လ
င်းနဲ့ပစ္စည်းတွေအဲဒီကြောင်တိဆုံးတဲ့သူတွေပါပါလေဗျာဟုတ်ကဲ့အာဒီခိုက်ပြီးအတွင်းထဲမှာပါဒီပလဲဝတ်မပါပါဘူးခင်ဗျာ IC ရဲ့ဆင်းတွေအားမြေပြင်ဆင်းပြီးအတီးပြုတ်ကောက်ခံထားတဲ့ဆင်းတွေဖြစ်တဲ့အတွက်အဲ့ဒီဆင်းကိုသာတီမှတ်ယူတယ်လို့ပြည်နယ်လွတ်တော်ကလည်းဦးဦးတန်းနိုင်ကလည်းဆိုပါတယ်လက်ရှိမှာစစ်ဘေးရှောင်တွေနေရာပြန်ရေးဖိအားပေးခံရတယ်ကြုံနေရပြီပြန်လည်နေရာချလာရင်လည်းမရှင်းလင်းလုပ်ငန်းတွေမလုပ်ဆောင်နိုင်သေးတဲ့အတွက်ပြန်လို့ဆင်ပြေမှာမဟုတ်သေးဘူးလို့ IC တွင်းမှုကိုစောစောထုံးကပြောပါတယ်စစ်ပေးဆောင်တွေနေရပြန်လာရေးလွတ်တော်မှာဆိုတင်ဆွေးနွေးထားပေမဲ့ပြည်နယ်အစိုးရရဲ့ဆောင်ရွက်မှုကတော့အားနည်းနေသေးတယ်လို့ရသစ်တောင်မြို့နယ်ပြည်နယ်လွတ်တော်ကိုယ်တိုင်ဦးဦးတန်းနိုင်ကပြောပါတယ်။ဒါ့အပြင်မန်းရှင်းလင်းရေးဆောင်ရွက်ဖို့လွတ်တော်မှာမေးမြန်းဆွေးနွေးထားပေမဲ့နှစ်ဖက်တက်တွေစိုင်းထားတဲ့အနေအထားပဲရှိနေသေးတာကြောင့်မန်းရှင်းလင်းရေးအဆင်မပြေသေးဘူးလို့ပြည်နယ်နယ်လုံးဝန်ကြီးကပြန်လည်ဖြေကြားထားတယ်လို့ဆိုပါတယ်။စစ်ပေးဆောင်တွေကနေရကိုပြန်မယ်။နေရကိုအပေါ်လို့ပြန်သွားရင်အစိုးရအနေနဲ့ဝန်ထမ်းဝန်ပိုးတွေချော်ချနိုင်မယ်။ဒီပဲကြောင့်ဒီပြန်တော့တဲ့ကအဲ့ဒီမှာအင်းဒီယာတွေမရှိဘူးဖြစ်နေမယ်။မြို့လုံးတော့တဲ့အင်းဒီယာကိုဘယ်လိုလုပ်မလဲ။အဲ့ဒီဟာတွေကိုကျွန်တော်တို့ကအဲ့ဒီဟာတွေကိုပုံမူထျောက်တော့အကူအညီပေးဆိုပြီးတော့ကျွန်တော်ကတိုက်တွန်းတာ။အစိုးရအနေနဲ့ပူတော့ပူမှာလေဒါပေမဲ့ခရီးမရောက်ဘူး။အဲတော့ဖြည်းဖြည်းရောက်ရောက်နဲ့ကျွန်တော်ဈေးပိတ်ဆောင်တွေကျွန်တော်တို့ပြည်သူတွေကိုကိုယ့်ရဲ့ရင်နှစ်သက်ချသာသမီအရေးလို့ဟောပဲ့ပါကူညီပါသောလျှောက်ပါလို့ကျွန်တော်အနေနဲ့ပြောချင်ပါလို့ဒီကိစ္စနဲ့ပတ်သက်လို့ပြည်နယ်အစိုးရအဖွဲ့နဲ့လုံခြုံရေးဝန်ကြီးတို့ကိုဆက်သွယ်မေးမြန်းနေပေမဲ့ဆက်သွယ်လို့မရသေးပါဘူးဒါပေမဲ့ကြောင့်ရခိုင်ပြည်နယ်မှာစစ်ဘေးရှောင်ဥယျာဉ်ဟာ38,000ကျော်တိရှိနေပြီးနေရက်ကိုအပြည့်ပြန်နိုင်တဲ့သူဟာတောင်းကနန်းလောက်တောင်မရှိသေးဘူးလို့ IEC ဘက်ကပြောဆိုထားပါတယ်ကျွန်တော်ထောက်ဝေအောင်ပါ